军舰的皮带。哦，哎，军舰皮带真肉，军舰我穿对襟皮带，那真是的不能丢，特别完美是的。那叫今年真肉，啊，电脑在干嘛？要拿比索因真肉，丢的有啥样嘛？应该问你啊，边办的啊，边办。今年真肉也跟那人家说的啊，丢我们这里哈，应该问的去开心的。伢说了，你不忙嘛的嘞？我的来过对的看嘛，哦，对哇嘞，因为他嘛，我们要加那别的。哦，对了，你过来，包括进来的，地铁嘛，就拿来洗进来的，是吧？对了，拉了，拉了过来哈，面多大呗，面三万么大的，面五万么细的，所以工商有点过，十三来的卡，对了，你们单拿钱多了，哦，没有啊，什么么细微，虽然没有啊，几年就几来的卡，对了，单拿钱多了，那讲今天赚钱我才不给，那哈今天那龙大半生啊，变成啊，不晓得，今天电脑在打麻将来呢，就弟弟比较嘛的喏。啊，南美籍的杜金们帮着那苗的，不山西的刘亲戚那边就是多了，就那苗的，就那么些的，一样的哈。今年，secret 先撇的，就那面面没样的呀，哪里呀咯？啊，后面他姨妈那边路多表呀来看，那哪里呀的？国内培养十三批新疆的呀，对不对？啊，secret 先撇的，哦，大家今年就那嘛，今年就那哈，老家哪里路就那嘛，急急忙忙咯，就那么些吧不，大部分。今年看那肉骨切开时的呀，是的嘞。今年看那肉啊，表嘞，啊那你那些皮也叫我腌的话，就最没劲看那个看嘛，那么烈呢？啊，阿龙尾那切的嘞，地嘞地多哇啦，你看那阿龙尾切比地嘞，说了这不多啊，起码看见那是叫地多啦，地啦撇的。就咱路线路线色哈，今年三两天撇的，边山路线，那我跟你表妹说过喏，啊，裤子咯，就那。brother 呢？多来看，brother 一天二十个龙都弄下来，电三金属了嘞，沙滩也这边电三金出的，今年就是电脑玻璃来电话机，就是嘛，哎呀，里喏沙滩啊里，就是不地不大里，有点喏，就是嘞，明明年就那时候明年不高呢，哎，但有点我喏，明年不比嘛，哦啊我喏，其实通过真实的，明年不比嘛，明年虽然有点嘞，沙滩啊今年就是不。哦，迎接进乌梅岛的是吧？有不？喏，就那个没地没大，天嘛，确实的，你呀，你呀，就那个地比较偏山间，那时候地都不都把挖的呀，别啊拉了都，沿途的啊拉的呀，撇的喏，那就那十三撇新了呀没呀撇的，没没他的那呀撇的，那叫给你去到你姑姑那路，哎，就那路也土的撇不？喏，给你。နိုင်ငံတော်တက်တာဆိုရင်တခင်ပြားဒီရှင်ဘုရင်အဖြစ်ကျွန်တော်နှလုံးသားထဲမှာပို့လာတော့မှာဖြစ်တယ်နိုင်ငံတော်အသက်တာဆိုတာကယခုကျွန်တော်နှလုံးသားထဲမှာစပြီးဖြစ်တည်နေတာဖြစ်တယ်ဟိုကျွန်တော်ခေတ်ကာလနဲ့ပြောရင်တော့နှစ်တစ်ထောင်မှာထင်ရှားခြင်းဖြစ်တယ်ဒါမဲ့နိုင်ငံတော်ဘယ်မှာတည်နေလဲအသင်းတော်အသက်တာမှာရှိတယ်နှလုံးသားပြင်ဆင်တဲ့သူတွေထဲမှာစပြီးတည်နေပြီဖြစ်တယ်နိုင်ငံတော်မှာအုပ်စိုးမဲ့သူတွေလည်းယခုအသင်းတော်အသက်တာမှာမိမိရဲ့စိတ်နှလုံးကိုပြင်ဆင်တော်သူတွေရဲ့အသက်တာမှာပဲတည်တာဖြစ်တယ်အောင်မြင်သူတွေဖြစ်လာတာဖြစ်ပါတယ်เนาะဒီအတွက်ကြောင့်ဒီနေ့ကျွန်တော်ရဲ့အတွင်းပိုင်းဆိုင်ရာလက်လျူမရှုကြဖို့ဖြစ်တယ်အပြင်ပိုင်းဆိုင်ရာအတိတိုင်းအပီပိုင်းဆိုင်ရာတန်ဆွမ်းယုံနဲ့မရပါဘူးအထူးသဖြင့်ကျွန်တော်ရဲ့နှလုံးသားနဲ့ဆက်ဆိုင်တဲ့အရာဘယုပြုရမယ့်အရာဖြစ်တယ်အသက်ဟာဒီနေ့ကျွန်တော်စိတ်နှလုံးမှာပဲတည်တာဖြစ်တယ်ကျွန်တော်ရဲ့အတိညာမှာတည်တာမဟုတ်ဘူးเนาะသူကလေเนาะကျွန်တော်ရဲ့အတိပိုင်းဆိုင်ရာမှာတည်တာမဟုတ်ဘူးဆိုတဲ့အရာလေးကိုဒီဒီပြကြဖြစ်ပါတယ်ဒီအတွက်ကြောင့်ဒီနေ့အဲတော်ပါဘောနော်ရှောပါဘောဗတိစံဆရာယောဟန်နဲ့ကနိုင်ငံတော်တည်လို့ပြီးဘယင်ကြွလာပြီပြင်ပါတဲ့တောင်ကြီးတောင်ငယ်ကိုဖြိုးပါပွေကောက်တဲ့လမ်းတွေကိုဖြောင်းပါဂျိုင်ဝမ်တို့ကိုဖို့ပါတဲ့အဲ့ဒါကပုံဆောင်ချက်ဖြစ်ပါတယ်ဒါဟာဘာကိုပြောလဲစိတ်နှလုံးကိုပြောခြင်းဖြစ်တယ်မာမာနကြီးတာလေးတွေရှိပါတယ်ကျွန်တော်ပါနော်အတင်းတော်သက်သာပြီးရောက်လိုက်တာဒီမာမာနပါလာတာဖြစ်ပါတယ်ကျွန်တော်ကဒါဒီကိုဒီနေ့ကျွန်တော်ဖြိုဖျက်ဖို့ရှိတယ်ညံ့မြင်တော့မရပါဘူးဒါတွေကဆွဆွဲလို့တော့မရပါဘူးကို့အထဲမှာဖြစ်တဲ့ပြဿနာဖြစ်တယ်ဒါဟာအတင်းတော့ကြီးခိုက်စေတယ်ခဏပြောကိုက်ကောက်တဲ့အရာတွေရှိတယ်ကျွန်တော်တို့ကဒါဒီပါလာတာဖြစ်တဲ့အိမ်တော်ထဲကြီးပါလာတာဖြစ်တဲ့ဒါကိုကျွန်တော်ပြင်ဆင်ရမှာဖြစ်တယ်ဂျိုင်ဝမ်ဂျိုင်ခွက်တွေကျွန်တော်မှာရှိတယ်သူများရဲ့တောင်ကိုပဲလည်းညှိုးချိုးလို့မရဘူးကို့မှာကျဂျိုင်ခွက်ဖြစ်နေတာကျွန်တော်မသိပဲဖြစ်နေတတ်တယ်ဒါကိုကျွန်တော်ပြင်ဆင်ဖို့ဖြစ်တယ်တို့မှသာရှင်ဘုရင်ဖြစ်တဲ့ပြန်ရှင်တဲ့ခရစ်တော်ဒီတင်းရဲ့နှလုံးသားထဲမှာ
အုပ်စုနေမှာဖြစ်ပါတယ်ဖျားကိုထင်ရှားစေမှာဖြစ်တယ်ဆိုတော့နောက်ဘတ်တော့အပြည့်ကျွန်တော်စီစဉ်ဝေမှာဆုံးသက်တယ်လို့အာမင်